အေဗရာနဆက်ရှိရနေဒူရီယာ36ရက်ရာပို့တွေ့လူနာတအူးထပ်မှန်တွေ့ရှိခဲ့ပြီးပို့တွေ့လူနာစုစုပေါင်း150ကျော်ရှိတာဖြစ်တယ်လို့ကျမကြီးနဲ့အာဇာဝင်ကြီးဌာနရဲ့အေဗရာနဆက်9ရက်နေ့နဲ့9ရက်နေ့အချိန်ထုတ်ပြန်ချက်အရသိရပါတယ်။ အေဗလာ28ရဲ့အတွက်ဒုတိယအတုံးတခွဲဆက်ဆေးပြီးခဲ့တဲ့စောင့်ကြည့်လူနာတွေနဲ့အသွာလာကန်သတ်ထားတဲ့တခွဲနမူနာ268ခုရဲ့တခွဲအဖြေတွေအနက်တအူးမှာကိုနာဗိုင်းရပ်စ်ရောဂါပိုးတွေ့ရှိခဲ့တာဖြစ်ပါတယ်။အဆိုပါတွေ့ရှိခဲ့သူမှာချင်းပြည်နယ်ဟာခါမျိုးဟာခါပြည်သူဆေးရုံမှာအသွာလာကန်သတ်ထားရှိတဲ့အသက် 78ရွယ်အမျိုးသမီးတအူးဖြစ်ပြီးပြည်ပဒုခီးသွားရာဇဝင်ရှိခဲ့သူတွေဖြစ်ပါတယ်။အေဗလာ28ရဲ့ညာရှင်းနိုင်သတင်းထုတ်ပြန်ကြမှာတော့အမျိုးသားကျန်းမာရေးတခွဲမှုဆိုင်ရာဌာနရန်ကုန်မှာပထမအတုံးအပြေဆက်ဆေးပြီးစီးခဲ့တဲ့တခွဲနမူနာနဲ့စေတုတေသနာဦးစီးဌာန DMR မှာတခွဲဆက်ဆေးပြီးစီးခဲ့တဲ့တခွဲနမူနာပေါင်း145ခုနဲ့ကိုဗစ်-19ရောဂါပိုးတွေ့ရှိမှုလူနာသက်3ဦးတွေ့ရှိခဲ့တာဖြစ်ပြီး အခုတအူးထပ်မံတွေ့ရှိခဲ့တာကြောင့်အေဗလာ28ရက်နေ့အတွက်ပိုးသွေးလူနာစုစုပေါင်း4ဦးဖြစ်ကတနင်္ဂနွေလုံးမှာပိုးသွေးလူနာပေါင်း150ဦးတည်ရှိလာတာလည်းဖြစ်ပါတယ်။ဒါပြင်အေဗလာ28ရက်ညာရှင်းနိုင်ထုတ်ပြန်ချက်အရတခွဲနမူနာများမှာနှစ်ကျင်းစက်တိုက်ပိုးမတွေ့ရှိသူ6ဦးလူနာအမတ်6 19 24 25နဲ့25ထပ်မံတွေ့ရှိတာကြောင့်အခုအခါမြန်မာနိုင်ငံရှိတခွဲအတည်ပြုလူနာများအနက်ရောဂါပိုးကင်းစင်သူစုစုပေ
ည်းရခိုင်တည်ဆုံးထားပြီးသူ၅ဦးတိုင်းပဲရှိနေဆဲဖြစ်တယ်လို့သိရပါဗျာ။